မီကိုလိုမေယောနိုင်ကတော့ပထမဦးဆုံးပြည်သူလူထုနဲ့တောင်ဆန်းစွချီကိုဒူးထောက်လာပါပြီ။မေယောနိုင်ဟာသူအရန်အားကိုးတဲ့ရုရှားစီကနေလေအကူအညီမရဘူး၊ဒီရုပ်စီကနေလေအကူအညီမရဘူး။အခုဆိုရင်ဒါတရုတ်သမ္မတကပါတောင်ဆန်းစွချီကိုလွတ်ပြီးပြီးတော့ဒါသက်ဆိုင်ရာကိုအာဏာလွှဲဖို့မြန်မာစစ်တပ်ကိုအကြံပေးလိုက်တာကြောင့်မေယောနိုင်တို့တော်လီကိုအနီးကျပ်သွားပါပြီ။အခုချိန်မှာတော့မေယောင်းနိုင်ကပြည်ရင်းစစ်မနိုင်တော့ဘူးသူရဲ့တပ်စခန်း80ရာခိုင်နှုန်းကလည်းမြောက်ပိုင်းကြီးနောင်၃ဘွဲ့တိုင်းကလည်းနဲ့ကောင်တွေနဲ့ PDF တွေရဲ့တိုက်ခိုက်မှုကြောင့်ဆုံးရှုံးသွားပြီဒီလိုချိန်မှာပဲမေယောင်းနိုင်ကဒေါ်အောင်ဆန်းစုကြည်နဲ့ဆွေးနွေးဖို့လှုပ်လာတယ်ဒါပေမဲ့သူကအချက်မကွဲချင်တာကြောင့်တရုတ်အစိုးရကအကြံပေးချက်အရာဆိုပြီးတုံးတယ်တရုတ်သမ္မတကအကြံပေးလို့ဒေါ်အောင်ဆန်းစုကြည်နဲ့ဆွေးနွေးမယ်ပေါ့လေသူတို့အနေနဲ့ဒီဘက်ကကျတော့ဒေါအောင်ဆန်းစုကြည်နဲ့ဆွေးနွေးပြီးတော့ငင်းချင်ရေးအရာပဲသွားခြင်းနဲ့ငင်းချင်ရေးပဲသွားခြင်းနဲ့မစစ်ပွဲမှာမဖြစ်ချင်တော့ဘူးဆိုတဲ့သဘောပေါ့လေအဓိကကတော့သူတို့မှာစစ်သားတွေလည်းမချမ်းတော့ဘူးတပ်စခန်းတွေလည်းမချမ်းတော့ဘူးသူတို့ဒီလိုမှမလုပ်ရင်သူတို့ဘဝကအသက်ပေးရမယ့်အခြေအနေပဲဒါကြောင့်မောင်နိုင်တို့ကအခုကြေညာလာတာဒေါအောင်ဆန်းစုကြည်ကိုအမြန်ဆုံးပြန်လွှတ်ပေးမယ်လွှတ်ပေးပြီးတော့တရုတ်ရဲ့တရုတ်သမားရဲ့အကြံပေးချက်အရာပဲဒါဟာဒေါအောင်ဆန်းစုကြည်နဲ့ဆွေးနွေးမယ်လို့ကြေညာထားတယ်။ဒေါအောင်ဆန်းစုကြည်ကိုလည်း၃ရက်အတွင်းနေအိမ်ပြန်ပို့ပေးမှာဖြစ်ပြီးတော့စစ်ကောင်စီရဲ့လက်ရအားလုံးတဲ့ပြည်သူလူထုကိုလည်းတောင်းပန်ကြောင်းမြောင်းနိုင်ကဆိုလိုက်ပါတယ်။